ကမ္ဘာတစ်လုံးမှာ COVID-19 ရောဂါကူးစက်ခံရသူအရေအတွက်ကသစ်သရမ6သန်းကျော်အထိများပြားလာခဲ့ပါပြီ။ဧပြီ9ရက်ညပိုင်းမှာအမေရိကန်နိုင်ငံ John Hopkins သုတေသနတက္ကသိုလ်ကနိုင်ငံတကာမှာကူးစက်လူနာစုစုပေါင်း1သန်းခွဲထိရောက်ရှိလာပြီလို့ကြေညာပါရတယ်။အဲ့ဒီကြေညာချက်အပြီးနိုင်ပိုင်းလောက်အတွင်းမှာပဲနိုင်ငံအသီးသီးကထုတ်ပြန်တဲ့စာရင်းတွေအရနောက်ထပ်လူနာအရေအတွက်တသိန်းလောက်ထပ်တိုးလာခဲ့ပါရတယ်။ကမ္ဘာနိုင်ငံအသီးသီးကအစိုးရတွေအနေနဲ့ကမ္ဘာလုံးဆိုင်ရာကပ်ရောဂါစိုးကြီးကိုထိန်းချုပ်ဖို့အကြီးအကျယ်ရုန်းကန်နေကြရဆဲပါ COVID-19 အဆုတ်ရောင်ရောဂါဖြစ်ပွားစေတဲ့ SARS-CoV-2 virus ကိုလွန်ခဲ့တဲ့လေးလလောက်ကတရုတ်နိုင်ငံအလဲပိုင်းဝမ်မြို့မှာစတင်တွေ့ရှိလာခဲ့ပါတယ်။အဲ့ဒီနောက်လပိုင်းအကြာမှာပဲကမ္ဘာကပ်ရောဂါကြီးအဆင့်အထိကိုညံ့ညံ့ဆန်းဆန်းရောက်ရှိလာခဲ့တာပါ။အခုထိဒီ virus ကိုချိုးနှိမ်ဖို့တိကျတဲ့ကာကွယ်ဆေးကုသဆေးမရှိသေးပါဘူး။နိုင်ငံပေါင်း220ကျော်မှာ COVID-19 ကူးစက်ခံရသူသစ်သရမ6သန်းကျော်သွားပြီဖြစ်သလိုအသေးပြောက်အရေးအတွက်ကလည်းတသိန်းနာကိုတရွေ့ရွေ့နီးကပ်လာနေပါတယ်။ April 10ရက်မနက်ပိုင်းအထိစာရင်းတွေအရယောဂါကြောင့်သေဆုံးသူ96,000နီးပါးအထိရှိလာပြီလို့သိရပါတယ်။ American ကတော့အတီးပြုတ်လူနာတွေ့ရှိမှုအများဆုံးနိုင်ငံအနေနဲ့ဆက်ပြီးတော့ရပ်တည်နေပြီးတော့လူပေါင်း 4,900 နီးပါးကူးစက်ခံထားရပါတယ်။အသေးပြောက်အမြင့်ဆုံးကတော့ Italy နိုင်ငံဖြစ်ပြီးတော့18,000ကျော်အသက်ဆုံးရှုံးခဲ့ပြီဖြစ်ပါတယ်။